တောင်ကြီးမြို့ရှိအစိုးရရုံးဌာနတွေရှိမှာလူငယ်တွေကဒုထောက်ပြီးဝန်ထမ်းတွေ CDM မှာပါဝင်လာကြဖို့ဆန္ဒထုတ်ဖော်ခဲ့တယ်လို့သိရပါတယ်။တောင်ကြီးမြို့ရှိဆက်သွယ်ရေးမြမစည်းဝေးဘဏ်ခွဲရှမ်းပြည်နယ်တောင်ကြီးမြို့ဘူပန်းရှိတို့မှာယနေ့ဖေဖော်ဝါရီ16ရက်မှနှစ်ပိုင်းကစတင်ပြီးမွန်လွဲပိုင်းအခြေတီရုံးဝန်ထမ်းတွေ CDM မှာပါဝင်ပေးကြဖို့နှိမ့်ချမ်းစွာဆန္ဒထုတ်ဖော်ကြတာဖြစ်တယ်လို့သိရပါတယ်။ဖေဖော်ဝါရီ15ရက်မှာလည်း မမစီဝရေးဘန်ခွဲရှမ်းပြည်နယ်တောင်ကြီးမြို့ဘဝပန်ရှိမှာလူငယ်တွေကမဏ္ဍပ်ိုင်းမှစတဲ့ပြီးငိမ့်ချန်းဆိုဟာထိုင်းလေဆံနာပြခဲ့ကြပြီးလမ်းလျှောက်ဆံနာပြစစ်တောင်းတွေလည်းပူးပေါင်းလာကမွန်လဲပိုင်းမှာထိုင်းတပိတ်ပြုလုပ်ခဲ့ကြတယ်လို့သိရပါဗျာ။အလာဒူ ယနေ့ဖေဖော်ဝါရီလ16ရက်မှာလေလူငယ်တွေထိုင်းတပိတ်ပြည်လိုကဆန္ဒဖော်ထုတ်ခဲ့ပြီးပေမစစ်တောင်းမှတောင်ကြီးတက်ကတော်ចောင်းသားများတမကာအဖွဲ့တပိတ်စစ်တောင်းကလည်းပူပေါင်းခဲ့ကမော်လယ်ပိုင်ဆက်နနနိုင်ကျော်တီလမ်းကိုပိတ်ဆို့၍ထိုင်းတပိတ်ပြည်လိုခဲ့ကြတာဖြစ်တယ်လို့သိရပါတယ်။ တောင်ကြီးမြို့ရှိမြမစီပွားရေးဘဏ်ခွဲရှမ်းပြည်နယ်ဘိုးဘန်တို့မှရုံးဝင်နှင်းတွေရုံးတက်နေကြပြီးဘဏ်ရှိတကားတစ်ချက်ကိုပိတ်ထားတော့လေအထဲမှရုံးဝင်နှင်းတွေပုံမှန်အတိုင်းတာဝန်တွေဆောင်ရွက်နေကြတဲ့အတွက်လူငယ်တွေကဝန်နှင်းတွေ CDM မှာပောင်းဝင်လာကြစေဖို့အတွက်လာရောက်ဆန္ဒထုတ်ပုံနေကြတာဖြစ်တယ်လို့သိရပါဗေဖရလာ16ရက်မှာတမတော်သားတွေဟာတောင်ကြီးမြို့ရှိအစိုးရဌာနဆိုင်ရာရုံးတွေအသီးသီးမှာလုံခြုံရေးဆောင်ရွက်နေပြီးစတဲ့ရုံးတက်စီဖို့စော်မှုတွေပြုလုပ်တာရှိနေတယ်လို့သိရပါ တောင်ကြီးမြို့မှာတမတော်အာနာသိမ့်မှုကိုစံကြင်းကြောင်လမ်းလျှောက်ဆန်နှပြပွဲကိုရမြောင်ညီမလူငယ်တွေစီဒီယံမှာပါဝင်သောရွှေဝင်တဲ့ရှင်မိနယ်မိဖုံပြန်ဝန်းသနာရှင်များအဖွဲ့တက္ကသူလူငယ်ကျောင်းသားများကျောင်းသားသမကအဖွဲ့အစည်းများပြည်သူလူထုများပါဝင်တဲ့တပိတ်စစ်တောင်းတွေဟာပုံမှန်အတိုင်းမနက်ပိုင်း9နာရီအချိန်မှာမြို့တောင်ဘက်မှထီတက်လာကြပြီးဗိုလ်ချုပ်အောင်ဆန်းလမ်းမကြီးအတိုင်းထီတက်ခဲ့ကြကာရှင်မိနယ်လွတ်တော်မိပွတ်လမ်းဆောင်မှအောက်ဘက်သို့ပြန်လှည့်ချိုးကွေခဲ့ကြကြောင်း ငင်းကျဆွာလမ်းလျှောက်ဆန်နှထုတ်ပေါ်နေကြသီမှာကိုရမျက်ရှိလာပြီးဖြစ်တယ်လို့သိရပါဗျ။တောင်ကြီးမြို့ရှိလူစုလူဝေးဖြစ်နိုင်တဲ့နေရာတွေစတင်စုရက်တွေအစိုးရရုံနဲ့လှတ်တော်ရုံတို့မှာရဲတပ်ဖွဲ့လုံခြုံရေးအစောက်အောက်တွေတင်းကျပ်စွာဆောင်ရွက်ထားတော့လေလူငယ်များဆက်လက်လမ်းလျှောက်ဆန်နှထုတ်ပေါ်ခဲ့ကြပြီးထိခိုက်မှုဒဇုံလျာမရှိခဲ့ဘူးလို့သိရပါဗျ။